Video Beno go, what don't you say the name? Canada Nangama, protein that you was on Bego Tolo Taratang, the Nita look at it Harari go, you was a body. Nathan Papa, Harapi Wama, Fito. Nanga Wunanita, Covid 19 Chibora Rishidalo, Napatajo Name, Sisingo, Covid 19 Kawe Tencho, Kudai, Mudas and Po Comdiga, Nutalai Bare. Tamarayone, Nangano Daminga Yaran Chuma.COVID-19 တွေ့ရှိပြီးနောက်ခုလိုထုတ်ပြန်လိုက်တာဖြစ်ပြီးဒီကနေ့စတင်တက်ရောက်တယ်လို့နေပြည်တော်ကဝန်ထမ်းချုပ်ကပြောပါရယ်ဒီလကိုရက်ကစပြီးနိုင်ငံဝန်ထမ်းတွေကိုဟင်အားထောက်ဝက်တဲ့ထောက်ဝက်နာပြီးတရားချရုံးတဲ့ရတဲ့စနစ်ကနေတပတ်မပြည့်မီမှာနှစ်ပတ်ချရုံးတဲ့ရမယ့်စနစ်ပြောင်းလဲလိုက်တာပါအဲ့ဒီပြောင်းလဲမှုဟာဒုတိယညွှန်ကြားရေးမှုနဲ့အောက်အဆင့်ဝန်ထမ်းတွေကတော့နေ့စဉ်ရုံးတ
ဒီနေ့ကတော့ဒီနေ့ရှိတဲ့ကိစ္စလေးကိုပြောပြချင်ပါတယ်။ဒီနေ့ကတော့ဒီနေ့ရှိတဲ့ကိစ္စလေးကိုပြောပြချင်ပါတယ်။ဒီနေ့ကတော့ဒီနေ့ရှိတဲ့ကိစ္စလေးကိုပြောပြချင်ပါတယ်။ဒီနေ့ကတော့ဒီနေ့ရှိတဲ့ကိစ္စလေးကိုပြောပြချင်ပါတယ်။ဒီနေ့ကတော့ဒီနေ့ရှိတဲ့ကိစ္စလေးကိုပြောပြချင်ပါတယ်။ဒီနေ့ကတော့ဒီနေ့ရှိတဲ့ကိစ္စလေးကိုပြောပြချင်ပါတယ်။ဒီနေ့ကတော့ဒီနေ့ရှိ